အားလုံးပဲမင်္ဂလာပါခင်ဗျာ Daily Dose ကွန်ပျူတာမှာကြိုဆိုပါရစေကျွန်တော်ဟမ်းနိုင်ပါဒီနေ့ကျွန်တော်တင်ပြပေးချင်တဲ့သင်ခန်းစာလေးက Microsoft Excel မှာအရန်ကိုအသုံးဝင်တဲ့ Flash Pay အသုံးပြုပုံလေးကိုသင်ကြားပေးချင်တာဖြစ်ပါတယ်ဒီခုသင်ခန်းစာလေးကကျွန်တော်ရဲ့ Excel Special Online Class မှာသင်ကြားရတဲ့သင်ခန်းစာလေးတွေကတစ်ခုလည်းပဲဖြစ်ပါတယ်ကျွန်တော်တို့ Microsoft Excel မှာဆိုရင်ဒီ Flash Pay လေးကဘယ်လိုနေရာတွေမှာအထောက်အကူဖြစ်ပြီးတော့ဘယ်လောက်ထိအသုံးဝင်လဲဆိုတာကိုဒီမှာကျွန်တော်အားလုံးနားလည်သွားအောင်လို့ဥပမာလေးနဲ့တူတူရှင်းပြပေးပါမယ်ဒီမှာဆိုရင်ကျွန်တော်ဝန်ထမ်းစင်းလေးတစ်ခုကိုလောက်ထားတယ်ပေါ့နော်ဥပမာအနေနဲ့ကျွန်တော်လောက်ထားတာမလို့ဒီမှာဝန်ထမ်းစင်းကတော့ဒီမှာ10ရောက်17ရောက်လောက်ပဲရှိတယ်အပြင်မှာတော့ကျွန်တော်တို့ကဒီကိုလုပ်ငန်းမှာဆိုရင်ဝန်ထမ်းနာမည်တွေကဒီလိုမျိုးစင်းနေဒီဟာနဲ့ချီပြီးတော့အများကြီးရှိနိုင်တာပေါ့နော်ဟုတ်ပြီအဲ့ခါလေးမှာကျွန်တော်ကဒီမှာ name ရှိတယ်သူတို့ရဲ့နာမည်အပြည့်စုံကိုကျွန်တော်ဒီမှာရေးထားတယ်အဲ့ခါမှာကျွန်တော်တို့ဝန်ထမ်းတွေရဲ့ဒီမှာ form ကိုဖြည့်တဲ့အခါမှာကိုအနေနဲ့က first name နဲ့ last name ဆိုပြီးတည်တံ့ပြန်ခွဲပြီးတော့မှထုတ်ပြီးတော့လိုချင်တယ်ပေါ့အဲ့ဒါကဒီမှာဂျွန်ဝက်ဆိုရင်ကျွန်တော်က first name ကဒီမှာရှိကဂျွန်ကိုကျွန်တော်လိုချင်တာအဲ့ကျွန်တော်ကဒီမှာဂျွန်ဆိုပြီးတော့ရေးလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာပထမတစ်ယောက်တက်ဂျွန်ဆိုပြီးရေးမယ်ပြီးတော့ကျန်တဲ့သူတွေဘယ်နှယောက်ကျန်လဲကိုနေနဲ့အကြောင်းနောက်ထပ်60လောက်ကျန်နေရဆိုရင်60စီကိုလိုက်ပြီးတော့မှဒီမှာ next ဆိုရင်ဒီမှာ next ဆိုပြီးလိုက်ရေးမယ်အောက်ကမောင်မောင်ဆိုရင်ဥပမာပြောတာပေါ့နော်မောင်မောင်ဆိုရင်ဒီမှာမောင်ဆိုပြီးရေးမယ်အဲ့လိုမျိုးပေါ့အဲ့တော့ဝန်ထမ်းတွေရှိတဲ့လောက်ကိုကျွန်တော်လိုက်ပြီးတော့မှဒီမှာ first name တွေလိုက်ပြီးတော့ဖြည့်ရမယ်ဒါဆိုကျွန်တော်တို့အနေနဲ့ဒီလိုမျိုးလေး10ရောက်15ရောက်လောက်ပဲရှင်းတော့တိတ်ကိစ္စမရှိဘူးဒါပေမဲ့ကိုယ့်အတွက်ဝန်ထမ်းတွေစီးရင်အများကြီးပဲကိုလိုရမယ့်စီးရင်အများကြီးတွေကနေမှကွာဒီလိုပုံစံလေးလိုချင်တယ်ဆိုရင်ကြတော့ဒီကိုချင်းလေးလိုက်ရေးနေဖို့ကြာအဆင်မပြေပါဘူးဒါကြောင့်ကျွန်တော်တို့ကဘာကိုသုံးရမလဲဆိုတော့ flash wheel လေးကိုသုံးရမှာဖြစ်ပါတယ် flash wheel လေးကကျွန်တော်တို့ကိုလိုချင်တဲ့ပုံစံလေးကိုဘယ်လိုလိုချင်လဲဆိုတာကိုသတ်မှတ်ပြီးသွားပြီဆိုတာနဲ့ flash wheel လေးကိုသုံးလိုက်ပြီဆိုတာနဲ့အလိုတယောက်ကိုပဲအားလုံးကိုစက္ကန့်ပိုင်းလေးတွင်မှရရှိသေးပါတယ်ဟုတ်ပြီဥပမာအနေနဲ့ကျွန်တော်တို့ဒီမှာ first name ကိုအရင်ဆုံးလုပ်ကြည့်မယ်အဲ့ဒါကျွန်တော်ဂျင်ဝတ်ဆိုရင်နာမည်မှာကျွန်တော်လိုချင်တာကရှေ့ဆုံးကဂျွန်ကိုလိုချင်တာအဲ့ဒါကျွန်တော်တို့ကအရင်ဆုံးပထမတစ်ခုအနေနဲ့ကျွန်တော်ဘာကိုလိုချင်လဲဘယ်လိုရာကိုသုံးချင်လဲဆိုတာကို Excel မှာကျွန်တော်တို့အရင်ဆုံးသတ်မှတ်ပေးရမယ်ပေါ့ဒါမှသာလျှင် Excel ကကျွန်တော်လိုချင်တဲ့ရာကိုတည်သွားပြီးတော့မှကျွန်တော်တို့ကို flash wheel လေးနဲ့အဆင်ပြေစွာလုပ်ပေးမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီမှာ first name အနေနဲ့ပထမဆုံးတစ်ယောက်တည်းကျွန်တော်ဒီမှာဂျွန်ဆိုပြီးတော့ရေးလိုက်တယ်ရေးလိုက်ပြီးတော့ကျန်တဲ့ဝန်ထမ်းတွေကိုကျွန်တော်ကတယောက်ချင်းစီလိုက်ပြီးတော့မရေးတော့ဘူးဘယ်လိုလုပ်မလဲဆိုတော့ကျွန်တော် flash wheel လေးကိုသုံးမယ်အဲ့တော့ကျွန်တော်ဒီအပေါ်လေးက data ဆိုတဲ့ tab လေးကိုသွားလိုက်ပါမယ်ပြီးတော့ကျွန်တော်ဒီဘက်လေးမှာ data 2ဆိုတဲ့ group လေးရှိတယ်အဲ့ data 2ဆိုတဲ့ group လေးထဲမှာဒီပေါ်လေးမှာ flash wheel ဆိုတာလေးရှိပါတယ်ဒါလေးကိုတစ်ချက်လေးနှိပ်လိုက်ရုံပါပဲဒါဆိုရင်ဒီမှာကြည့်လိုက်မယ်ကျွန်တော်ဒီမှာအောက်မှာကျန်ရှိနေတဲ့ဒီဝန်ထမ်းတွေအားလုံးရဲ့ဒီပထမဆုံးနာမည်တွေကိုကျွန်တော်ဒီမှာရရှိသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ကိုအနေနဲ့ကဒီ flash wheel လေးတစ်ချက်နှိပ်လိုက်တာနဲ့စက္ကန့်မှန်လေးအတွင်းမှာအားလုံးကိုကျွန်တော်တို့ရရှိမယ်ပေါ့နော်ဒါကျွန်တော်နည်းနည်းလေးလောက်ထားလို့နည်းနည်းလေးဒီလိုမျိုးဖြစ်တာကိုအနေနဲ့အောက်မှာရှာနေချီပြီးတော့100တို့200တို့အများကြီးရှိနေလဲသူကအဲ့ဒီ flash wheel လေးကိုတစ်ချက်နှိပ်လိုက်ရုံနဲ့အားလုံးကိုချက်ချင်းရရှိသွားမှာဖြစ်ပါတယ်လုပ်ငန်းခွင်အတွက် Microsoft Excel ကိုအခြေခံမှစတင်ပြီးအဆင့်မြင့်ထိကျွမ်းကျင်စွာတက်မြောက်လိုသူများအတွက် Excel Special Online Class တွေကိုတက်ရောက်နိုင်ပါတယ် Excel Special Online Class လေးမှာလုပ်ငန်းနယ်ပယ်တိုင်းမှာမတိမဖြစ်တည်ထားရမယ့် Microsoft Excel ရဲ့အခြေခံ feature အသုံးပြုပုံတွေအရန်ကိုအသုံးဝင်တဲ့ Microsoft Excel ရဲ့ formula function အသုံးပြုပုံတွေနဲ့ advanced feature advanced formula function တွေ pivot table တွေကိုတနေရာထဲမှာစုံလင်စွာနဲ့စနစ်တကျသင်ကြားရမှာဖြစ်ပါတယ်သင်ခန်းစာဗီဒီယိုပေါင်း100ကျော်ကို Telegram Channel နဲ့ Facebook Private Group တို့မှာအစဉ်ပြေစွာဖြင့်စနစ်တကျလေ့လာသင်ကြားရမှာဖြစ်ပါတယ်ပုံမှန်သင်တန်းကြီး4900ကျပ်အစားယခုလအတွင်းမှာအထူးသင်တန်းကြီး2000ကျပ်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်အထူးသင်တန်းကြီးတွေကရဲကန့်သက်လေးတည်းရှိတာမို့သင်တန်းကိုအမြဲဆုံးတက်ရောက်ဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာဟုတ်ပြီအဲ့လိုပဲကျွန်တော်ဒီမှာ less name နဲ့လိုချင်တယ်ပေါ့နော် less name တွေကဒီမှာ work ဆိုတာကိုလိုချင်တယ်အဲ့တော့ပထမဆုံးကိုလိုဘာကိုလိုချင်တယ်ဘာကိုသုံးချင်တယ်ဆိုတာကို Excel ကိုကျွန်တော်အရင်ဆုံးသတ်မှတ်ပေးလိုက်မယ်အဲ့တော့ကျွန်တော်ကဒီမှာ WICK work ကိုလိုချင်တာဆိုတော့ work ဆိုပြီးတော့ရိုက်ထည့်လိုက်မယ်ပြီးသွားရင်ခုနကတိုင်းမှာတယောက်ချင်းသိရိုက်မထည့်တော့ဘူးဒီ data tab ကိုသွားမယ်ပြီးတော့ဒီ data tools group တွေကနေမှကျွန်တော်ဒီမှာ flash wheel လေးကိုတစ်ချက်လေးနှိပ်လိုက်ရုံပဲအဲ့ခါလေးမှာကျွန်တော်တို့ကဘာရှိတဲ့ဒီလဲဆိုတော့ဥပမာကဒီမှာ WICK work ဆိုပြီးရိုက်လိုက်တယ် WICK work ဆိုကရိုက်လိုက်တယ်အဲ့လိုရိုက်လိုက်ပြီးတော့စာသားမစုံသေးဘူးမစုံသေးခင်မှာflash wheel ကိုသုံးချင်တယ်ဆိုပြီးတော့ data tab ကိုသွားမယ်ပြီးတော့ data tools တွေကနေမှ flash wheel ကိုသွားပြီးတော့သုံးမယ်ဆိုရင်ဒီမှာ flash wheel ကိုကျွန်တော်သုံးလို့မရဘဲနဲ့ဒီမှာမလင်းတော့ဘဲနဲ့မှောင်နေရကိုတွေ့ရမယ်ပေါ့နော်မိန်နေရလေးကိုတွေ့ရမယ်ဒါဆိုရင်သူကသုံးလို့မရဘူးပေါ့ဘာကြောင့်လဲဆိုတော့ကျွန်တော်ဒီမှာကိုယ်ဒီ test box ထဲမှာဒီ Excel ကွက်ထဲမှာခေါ်စားရရင်တန်လန်ကြီးကစားချတာလို့ဖြစ်တယ်ဒါကြောင့်ကိုယ်အနေနဲ့ကစားဖို့ရိုက်ပြီးသွားရင်အတားလေးခောက်ပေးလိုက်နော်အဲ့လိုမှသာလျှင်ကျွန်တော်တို့ကဒီလိုကစားတွေပါလေးချထားလို့မရဘူးအဲ့လိုမှသာလျှင်ကျွန်တော်ကဒီမှာ data tab မှာသွားပြီးတော့ကြည့်လိုက်ပြီဆိုရင် flash wheel လေးကသုံးလို့ရမှာဖြစ်တယ်အဲ့ဒါကွာ flash wheel လေးကိုနှိပ်လိုက်ပြီဆိုတာနဲ့ဒီမှာဒီဘက်မှာရှိနေတဲ့နာမည်တွေအားလုံးရဲ့နောက်ကရှိတဲ့ဒီ last name တွေအားလုံးကိုကျွန်တော်ဒီမှာခဏလေးအတွင်းမှာရရှိသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်တို့ကိုစက္ကန့်မှန်လေးအတွင်းမှာကိုလိုချင်တဲ့ data အချက်လက်တွေကိုကျွန်တော်တို့ကိုအဆင်ပြေစွာလုပ်ပေးနိုင်တဲ့ flash wheel လေးပဲဖြစ်ပါတယ်ဟုတ်ပြီဒါလေးကိုကျွန်တော်တို့ဥပမာတစ်ခုနဲ့ထပ်ပြီးတော့မှကြည့်မယ်ပေါ့နော်ဒီတစ်ခါကျတော့ကျွန်တော်တို့ကအဲ့ဒါလေးရဲ့ပြောင်းပြန်ပေါ့ဒီမှာကျတော့ကျွန်တော်က first name ရှိတယ် last name ရှိတယ် first name မှာလည်းပဲသူတို့နာမည်တွေခွဲရေးထားတယ် last name မှာလည်းပဲနာမည်တွေကိုခွဲရေးထားတယ်ဒီတစ်ခါကျတော့ကျွန်တော်ကဘာလုပ်ချင်တာလဲဆိုတော့အဲ့နှစ်ခုကို first name နဲ့ last name နဲ့ကိုကျွန်တော်ကပေါင်းပြချင်တာပေါ့
ဒီဘက်မှာကျွန်တော်တို့ပေါင်းပြချင်တယ်ပေါင်းပြချင်တယ်ဆိုရင်လည်းအဲ့ဒီသဘောတရားအတိုင်းပဲကိုယ်အနေနဲ့တရားချင်းသိလိုက်ပြီးပေါင်းရင်းနေမယ်ဆိုရင်လုံးဝကိုအချိန်ကြီးအများကြီးကုန်သွားမယ်ဒါကြောင့်မို့ကျွန်တော်က flash pay ကိုတုံးလိုက်မယ်အဲ့ဒါကိုပေါင်းချင်တာကပထမတစ်ယောက်အတွက်ကျွန်တော်တို့အရင်ဆုံးသတ်မှတ်ပြလိုက်မယ်အဲ့ဒါကဒီမှာ John ဆိုပြီးတော့ရေးလိုက်မယ်ကျွန်တော်တစ်ယောက်ကိုကျွန်တော်က space လေးချလိုက်ပြီးတော့မှ work ဆိုပြီးတော့ရေးလိုက်မယ် okay ဒါဆိုရင်ကျွန်တော်တို့ပြီးသွားပြီပြီးရင် enter လေးခေါက်လိုက်ပြီးတော့ပြင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ကျွန်တော်ဆွမ်းနာကလို့ data tab ကိုသွားပြီးတော့ data to set ကနေတစ်ဆင့်ချင်းပြီးသွားလို့လည်းရတယ်လို့မျိုးကျွန်တော် shortcut key ကိုလည်းသုံးလို့ရတယ်အဲ့ shortcut key လေးကကျတော့ကျွန်တော်တို့ဒီမှာဘာကိုနှိပ်ရမလဲဆိုတော့ကျွန်တော် computer keyboard ကနေပြီးတော့ control ခလုတ်လေးနဲ့ e ဆိုတဲ့ခလုတ်လေးကိုတွဲပြီးတော့နှိပ်ရမှာဖြစ်တယ်။ဒီမှာ control ရဲ့ e ရဲ့ကိုတွဲပြီးနှိပ်လိုက်မယ်။ဒါဆိုရင်ဒီမှာကြည့်လိုက်ပါကျွန်တော်ဒီဘက်မှာရှိနေတဲ့နာမည်တွေအားလုံးရဲ့ first name နဲ့ last name တွေကိုနှစ်ခုကိုပေါင်းပြီးတော့မှဒီမှာရရှိသွားတာကိုတွေ့ရတယ်။အဲ့ဒါကျွန်တော်တို့ကဒါဆိုရင်ခဏလေးတွေမှာရသွားတာပေါ့နော်အဲ့လို flash pay ကိုတုံးလိုက်တဲ့အခါမှာသူ့ရဲ့ဒီအောက်ကကျွန်တော်တို့ရဲ့ status bar မှာလည်းမြင်ရမယ်ဒီမှာ flash pay chain cell 11ပေါ့နော် flash pay လေးကိုကျွန်တော်တုံးလိုက်တဲ့ cell ကွက်ပေါင်း11 17ခုရှိတဲ့ဆိုတော့ကိုသူပြပေးတယ်ကျွန်တော်ဒီနာမည်လေးကနေစပြီးတော့ဒီအောက်ဆုံးထိကျွန်တော်တို့တုံးလိုက်တာflash pay လေးနဲ့ကျွန်တော်တို့က chain လုံးလိုက်တဲ့ဟာကအလုံးပေါင်း17ကွက်ရှိတယ် cell ကွက်ပေါင်း17ကွက်ရှိတယ်ပေါ့နော်ဒါကနာမည်17ရောက်ရှိတယ်ဆိုတော့ကိုသူကဒီအောက်လေးမှာလည်းပဲတွေ့ရမှာဖြစ်တယ်ဒါဆိုရင်ကျွန်တော်ဒါ flash pay ကိုတုံးလိုက်ပြီးတော့မှအခုလိုမျိုးလေးလုပ်လိုက်တာဖြစ်ပါတယ်အခါလေးမှာတခုရှိတာလေးကကျွန်တော် flash pay ကကြတော့ dynamic မဟုတ်ဘူးပေါ့နော်ဘယ်လိုလဲဆိုတော့အလုပ်လျောက်ပြောင်းပေးနိုင်စွမ်းမရှိဘူးဥပမာကိုကဒီမှာ John Wick ဆိုပြီးရေးထားတယ်အဲ့ခါမှာဥပမာပေါ့နော်ကျွန်တော်ကဒီမှာ John Wick မဟုတ်ဘူးကိုအနေနဲ့ကဒီမှာနာမည်တွေကိုဒီလိုမျိုး flash pay ကိုသုံးပြီးသွားခါမှာကိုအနေနဲ့ John နေရာမှာ John မဟုတ်ဘဲနဲ့ဥပမာ Justin ပဲထားပါတော့နော်ဥပမာနဲ့က Justin ဆိုပြီးပြောင်းလိုက်တယ်အဲ့ဒါကဒီမှာ Justin လို့ပြောင်းပြီးတော့ enter ခေါက်လိုက်ပြီဆိုတာနဲ့ဒီမှာတော့ Justin ပြောင်းလိုက်တယ်ဒါပေမဲ့ဒီမှာကိုနာမည်အပြည့်အစုံမှာကျတော့ John Wick က John Wick ပဲပေါ့နော်ရှေ့က John ကနေပြီးတော့ Justin ဆိုပြီးပြောင်းသွားတာမျိုးမဟုတ်ဘူးအဲ့ဒါကျွန်တော်ကဘာကိုနားလဲရမလဲဆိုတော့ဒီ flash pay ကိုသုံးတဲ့အခါမှာကို flash pay ကိုသုံးပြီးသွားပြီဆိုရင် data မူရင်း data တွေကိုတွားပြီးတော့ပြင်လိုက်မယ်ဆိုရင်သူကဒီမှာလာပြီးတော့အလိုလျောက် update မဖြစ်ပေးနိုင်ဒါကြောင့်မလို့ကိုကနာမည်တွေဒီလိုမျိုးကိုယ့်ရဲ့ data စင်းကိုပြင်ခဲ့တယ်ဆိုရင်ဗာပြန်လုပ်ပြရမလဲဆိုတော့ flash pay ကိုပြန်သုံးပေးဖို့လိုတယ်အဲ့တော့ကိုယ့်ရဲ့ data တွေအားလုံးကို select ပြန်ပေးပြီးကွာဒီမှာ delete နဲ့ဖြတ်လိုက် delete နဲ့ဖြတ်ပြီးတော့မှပြန်ပြီးသုံးပေးရမယ် Justin ဆိုရင် Justin with ဆိုပြီးကျွန်တော်ဒီမှာပြန်ပြီးတော့မှနှိပ်ပေးရဒီမှာ Justin ပေါ့နော်ဒီလိုလေးပြန်လုပ်ပေးရပြီးပြီဆိုမှဒါလည်းကျွန်တော်တို့ control e ကိုနှိပ်လို့ရတယ်ဒါမှမဟုတ်ဆိုရင် data tab ကနေပြီးတော့မှကျွန်တော်ဒီမှာ flash pay လေးကိုတစ်ချက်လေးနှိပ်လိုက်လို့ရတယ်ဒါဆိုရင်အားလုံးပြန်ပြီးရတာဒါဆိုရင်ကိုပြင်ခဲ့တဲ့ဒီမှာ Justin က Justin ဖြစ်သွားလိမ့်မယ်ပေါ့နော်ဥပမာကွာဒီအောက်မှာဥပမာအနေနဲ့ကိုဒီမှာGary Melania မှာဥပမာကွာဒီမှာပြန်ပြောင်းလိုက်မယ်ပေါ့နော်ဥပမာကိုဒီမှာ Nikki ပဲထားလိုက်ပါတော့ပြီးပြောင်းလိုက်တယ် enter ခောက်လိုက်ပြီဆိုရင် Nikki ကဒီမှာပြောင်းလိုက်ပြန်မယ်ဒီမှာလာပြီးမပြောင်းဒါကြောင့်မလို့ကိုအနေနဲ့ကအလိုမျိုး data တွေကိုပြောင်းလိုက်တယ်ဆိုရင်ဗာပြန်လုပ်ပြရမလဲဆိုတော့ data တွေကိုပြန်ဖြတ်ပြီးတော့မှပြန်ပြီးရေးပြရမယ်အဲဒါကွာဒီမှာ JUSDN Justin with ဆိုပြီးတော့ရေးပြရမယ်ပြန်ပြီးတော့မှလုပ်ပြီးတော့မှ control e လေးနဲ့ flash pay ကိုပြန်သုံးပေးလိုက်မှသာလဲကိုပြောင်းခဲ့တဲ့ဒီမှာ Nikki ဆိုတာလေးကဒီမှာလဲလာပြီးတော့ Nikki ဆိုပြီးပြောင်းသွားမှာဖြစ်တယ်ဒါကြောင့်မလို့ကိုရီးယား flash pay ကိုသုံးတဲ့အခါမှာတတိထားမှာက flash pay ကိုလုပ်ပြီးသွားပြီဆိုတာနဲ့ကိုယ့် data တွေကိုကွာပြင်လိုက်တာဖြတ်လိုက်တာမျိုးတွေနာမည်တွေပြောင်းလိုက်တာ data အချက်လက်တွေပြောင်းလိုက်တာမျိုးတွေလုပ်လိုက်မိတယ်ဆိုရင်ကွာပြန်ပြီးတော့ flash pay ကိုပြန်သုံးပေးရမယ်ဒါမှသာလဲအပြည့်မှန်ကိုပြန်ရမှာဖြစ်တယ်ပေါ့နော်ဟုတ်ပြီပြီးသွားပြီဆိုရင်နောက်ထပ်ဥပမာလေးတစ်ခုနဲ့ကျွန်တော်ထပ်ပြီးတော့ရှင်းပြပေးမယ်ဒီမှာကကျတော့ကျွန်တော်နာမည်လေးတွေရှိတယ်အဲ့နာမည်တွေကနေမှကျွန်တော်ကဘာလိုချင်တာလဲဆိုတော့ဒီမှာ first initial နဲ့ last initial ကိုလိုချင်တာ first initial မှာကျွန်တော်ဒီမှာ John ဆိုရင် John ရဲ့ကျွန်တော်ဒီရှေ့ဆုံးက J လေးကိုလိုချင်တယ်ဒီမှာ Nikki ဆိုရင်ကျွန်တော်က N ကိုလိုချင်တယ်အဲ့လိုမျိုးလေးပေါ့နော်အဲ့ဒါကဒါဆိုရင်လည်း flash pay ကကျွန်တော်ကိုအများကြီးလှုပ်ဆောင်ပေးနိုင်တယ်အဲ့ဒါကိုတက်ကဒီ Excel မှာကိုပါလိုချင်လဲစာတည်တော့အရင်ဆုံးလုပ်ပြရမယ်အဲ့ဒါကိုသုံးချင်တာက J ကိုလိုချင်တာဆိုတော့ John ရဲ့ J ကလိုချင်တာဆိုတော့ဒီမှာ J ဆိုပြီးရိုက်လိုက်တယ်ပြီးရင် enter ခေါက်လိုက်တယ်ပြီးတော့နောက်ကကျွန်တော်ကျန်တဲ့ဟာတွေအားလုံးကိုလည်းအလုပ်လုပ်ချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ data tab ကိုသွားလိုက်ပြီးတော့မှ data tools တွေကနေ flash pay လေးကိုတစ်ချက်လေးနှိပ်လိုက်ပြီးဆိုတာနဲ့ဒါဆိုရင်ကျွန်တော်ကျန်နေတဲ့နာမည်တွေအားလုံးရဲ့ first initial တွေအားလုံးကိုကျွန်တော်ဒီလိုမျိုးလေးရရှိသွားမှာဖြစ်ပါတယ်။လုပ်ငန်းခွင်အတွက်ကွန်ပျူတာကိုအခြေခံကနေစတင်ပြီးတော့စနစ်တကျနဲ့ကျွမ်းကျင်စွာအသုံးပြုနိုင်ဖို့အတွက် Computer Basics Online Class တွေကိုတက်ရောက်နိုင်ပါတယ်။ Computer Basics Online Class လေးမှာတော့ Windows 10အသုံးပြုပုံလုပ်ငန်းတစ်ပတ်တိုင်းမှာအရန်ကိုအရေးပါတဲ့ Microsoft Word, Microsoft Excel, Microsoft PowerPoint, Microsoft OneNote, Microsoft Publisher စတဲ့သင်ခန်းစာတွေနဲ့အခြေခံ Internet Email အသုံးပြုပုံတွေ Software Download and Install အသုံးပြုပုံတွေများစွာအပါအဝင်သင်ခန်းစာဗီဒီယိုပေါင်း120ကျော်ကို Telegram Channel နဲ့ Facebook Private Group တို့မှာအဆင်ပြေစွာနဲ့စနစ်တကျလေ့လာသင်ကြားရမှာဖြစ်ပါတယ်။ပုံမှန်သင်တန်းကြီး 98,000 ကျပ်အစားယခုလအတွင်းမှာအထူးသင်တန်းကြီး 3,000 ခွဲကျပ်တဲ့ဖြင့်လက်ခံပေးနေတာဖြစ်ပါတယ်။အထူးသင်တန်းကြီးလေးကရက်ကန့်တက်လေးတဲ့ရှိတာမို့အနည်းဆုံးတစ်ယောက်ဖို့ကိုလည်းဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။
အဲ့လိုပဲကိုကဒီမှာ less initial ကိုလည်းလိုချင်တယ်ဒီမှာဆိုကျွန်တော်က wig ဆိုရင်ကျွန်တော်ကဒီနောက်ဆုံးနာမည်လေးရဲ့ w ဆိုတဲ့အကောင်လေးကိုကျွန်တော်လိုချင်တယ်အဲ့ဒါကိုအဲ့လိုမျိုးကျန်တဲ့ဟာတွေအားလုံးလည်းအဲ့ပုံစံလိုချင်တာဆိုတော့ပထမတစ်ယောက်အတွက်ကိုရေးပေးလိုက်မယ်အဲ့ဒါကိုဘာလိုချင်လဲဆိုတာကို easy ကတည်သွားပြီတည်သွားတဲ့ခါရောက်မှကိုရီးယားဒီမှာ data tab ကိုသွားလိုက်ပြီးတော့မှ flash page လေးကိုတစ်ချက်လေးကိုနေပေးလိုက်ပြီဆိုတာနဲ့အခုလိုမျိုးကျန်နေတဲ့နာမည်တွေအားလုံးရဲ့ဒီ less initial လေးတွေကိုလည်းဒီမှာတန်းစီပြီးတော့အားလုံးကိုရသွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါကျွန်တော်တို့ဒီမှာဒီလိုပုံစံလေးနဲ့ flash page ကိုသုံးလို့ရတယ်ပေါ့နော်ပြီးရင်ကျွန်တော်တို့နောက်ထပ်ဥပမာတစ်ခုမှာကြတော့ဒီမှာဆိုရင်ကျွန်တော်တို့က first name နဲ့ last name ဆိုပြီးရှိတယ်ကိုယ့်ရဲ့ဝန်ထမ်းရဲ့နာမည်လေးတွေရှိတယ်အဲ့ခါမှာကိုကတစ်ဖက်မှာသူတို့ရဲ့ဝန်ထမ်းနာမည်တွေကိုကျွန်တော်က email ဒါမှမဟုတ်လည်း Gmail တစ်ခုခုပေါ့နော်လိပ်စာတစ်ခုခုလုပ်ချင်တယ် mail တစ်ခုခုဖန်တီးချင်တယ်အဲ့ဒါဆိုရင်ကိုကတယောက်ချင်းနေလိုက်မဖန်တီးနိုင်ဘူးအဲ့လိုအခါမျိုးမှာဆိုရင်လည်းကိုက flash page ကိုသုံးလို့ရတယ်အဲ့ဒါကိုဒီမှာ John Wick ဆိုရင်ကိုက johnwick@gmail.com ဆိုပြီးဖန်တီးချင်တယ်အဲ့ဒါတော့လွယ်လွယ်လေးပဲဒီမှာ John နဲ့ Wick နဲ့ကိုပေါင်းပြီးတော့မှ email ဖန်တီးမယ်အဲ့ဒါကိုဒီမှာပထမတစ်ယောက်တည်း John ပြီးတော့ wick ပြီးတော့ @gmail.com ဆိုပါစို့နော် @gmail.com ဆိုပြီးကျွန်တော်ဒီမှာရေးလိုက်မယ်အဲ့ဒါကွာဒီမှာပထမတစ်ယောက်အတွက် John ဒီ first name နဲ့ last name နဲ့ပေါင်းပြီးတော့မှ johnwick@gmail.com ဆိုပြီးတော့ဖန်တီးလိုက်တယ်ပြင်ကျန်တဲ့ဟာတွေအားလုံးကိုလည်းကျွန်တော်တို့ကအလိုမျိုးဖြစ်သွားစေချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော် data တက်ကိုသွားလိုက်ပြီးတော့မှ data tools group တွေကနေ flash page လေးကိုတစ်ချက်လေးနှိပ်လိုက်ပြီးဆိုတာနဲ့ကျန်နေတဲ့သူတွေအားလုံးမှာလည်းပဲအခုလိုမျိုး first name နဲ့ last name နဲ့ကိုပေါင်းပြီးတော့မှသူတို့ရဲ့ကျွန်တော်တို့ email လိပ်စာလေးတွေကိုအခုလိုမျိုးလေးရရှိသွားတာကိုတွေ့ရမှာဖြစ်တယ်ဒါဆိုရင်ကိုအတွက်ကအများကြီးကိုထောက်ကူဖြစ်စေတာပေါ့နော်အခုလိုမျိုးဥပမာလေးတိုင်းပဲကျွန်တော်ကဥပမာအနေနဲ့တန်းဒေသကြီးနဲ့ပြည်နယ်တန်းဒေသကြီးနဲ့မြို့လို့တွဲဖက်ပြီးရှိတယ်ပေါ့ဥပမာမေထီလာမြို့မန္တလေးတိုင်းဒေသကြီးဒါဆိုရင်ကိုအနေနဲ့ဒီဘက်မှာကျတော့ city တွေရေးထားတယ်မေထီလာတို့မန္တလေးပြည်ဦးလည်းအဲ့လိုရေးထားတယ်ဒီဘက်မှာတန်းဒေသကြီးတွေဒီဘက်မှာတန်းစီပြီးရေးထားတယ်အောက်ကဒီလိုတကွဲတပြားစီဖြစ်နေတဲ့ data ကိုဒီဘက်မှာကျတော့ပေါင်းပြီးလို့ရှင်တယ်မြန်မာလိုလည်းရတယ်အင်္ဂလိပ်လိုလည်းရတယ်နော် flash page ကကိုကြိုက်တယ်လို့သုံးလို့ရတယ်အဲ့မှာကဒီဘက်မှာမေထီလာမြို့ဒီဘက်မန္တလေးတိုင်းဒေသကြီးဒါဆိုရင်ကဒီဘက်မှာပေါင်းပြီးတော့မေထီလာမြို့မန္တလေးတိုင်းဒေသကြီးဆိုပြီးရေးလိုက်ခြင်းနဲ့ဆိုရင်ရေးလိုက်ပြီးတော့မှ control E ကိုနှိပ်လိုက်တာနဲ့ကျန်တဲ့မြို့တွေနဲ့ကျန်တဲ့တိုင်းဒေသကြီးတို့လည်းတွဲဖက်ပြီးတော့ပြသွားလိမ့်မယ်ပေါ့နော်ဟုတ်ပြီပြီးရင်ကွာဒီမှာဘယ်လိုသုံးလို့ရသေးလဲဆိုတော့ဥပမာကွာဒီမှာအဲ့ဒါကိုကျွန်တော်ပြန်ဖြတ်လိုက်မယ်နော်ဒီမှာကျွန်တော် first name နဲ့ last name ဆိုပြီးရှိတယ်အဲ့ခါမှာကွာ first name နဲ့ last name ကိုအနေနဲ့ကဘယ်လိုလုပ်ချင်လဲဥပမာဂျာထဲမှာကျွန်တော် hyphen လေးတွေခံချင်တာလားအန်လေးတွေခံချင်တာလားဥပမာကွာဒီမှာဒါကဥပမာကွာဒီမှာမြို့နဲ့မြို့ပဲထားပါတော့နော်ဒါဆိုရင် city ဒါဆိုရင်လည်း city ပေါ့အဲ့ဒါကွာဒီမှာအန်ခံချင်တာတို့ဒီမှာ dash လေးခံချင်တာတို့အကုန်လုံးလုပ်ရတယ်ဥပမာကျွန်တော်ဒီနာမည်တစ်ခုကို dash လေးခံပြီးရေးပြပေးမယ်ပေါ့နော်ဥပမာကွာ Justin နဲ့ With နဲ့ကိုကျွန်တော်တို့ကဂျာထဲမှာကျွန်တော်က dash ခံချင်တယ်အဲ့ဒါလွယ်လွယ်လေးပဲ dash လေးခံလိုက်မယ်ပြီးတော့ကျွန်တော်ဒီမှာ Wick ဆိုပြီးရေးလိုက်မယ်ကိုလို့ချင်တယ်လို့လုပ်လို့ရတယ်ဒီမှာဆိုရင် Justin-Wick ကျန်တဲ့ဟာတွေအားလုံးအတွက်ကျွန်တော်ဒီမှာမလုပ်တော့ဘဲနဲ့ data tab ကိုသွားပြီးတော့ကျွန်တော်ဒီ flash page လေးကိုတစ်ချက်လေးနှိပ်လိုက်ပြီးဆိုတာနဲ့ကျန်တဲ့နာမည်တွေအားလုံးကိုလည်းဂျာထဲမှာကျွန်တော်ဒီလို dash လေးတွေ hyphen လေးတွေခံပြီးတော့ရရှိသွားတာကိုတွေ့ရမှာဖြစ်တယ်အဲ့လိုပဲကွာဒီမှာဒီလိုမျိုးဒါ dash ပုံစံသုံးတာတို့ပါအကုန်လုပ်လို့ရတယ်နော်ကိုရေးရှင်းတဲ့ဟာကိုဒီမှာရေးထည့်လို့ရတယ်ဒီခါကျတော့ကျွန်တော်တို့ကအဲ့လိုမလုပ်ချင်ဘူးဘယ်လိုလုပ်ချင်လဲဆိုတော့ Justin နဲ့ Wick နဲ့ပေါ့နော် first name နဲ့ last name ကြားထဲမှာကျွန်တော်တို့ an လေးခံပြီးသုံးချင်တယ်ဒါသင်ကွာဒီမှာလွယ်လွယ်လေးပဲ Justin ပြီးတော့ an ခံလိုက်မယ်ကျွန်တော်ဒီမှာ sorry an လေးခံလိုက်မယ်ပေါ့နော်ပြီးတော့ကွာဒီမှာနောက်ထပ် Wick ဆိုပြီးရေးလိုက်မယ်ဒါဆိုရင်ရပြီအဲဆိုရင်က first name နဲ့ last name ကို an ခံပြီးရေးခြင်းနဲ့ဆိုတဲ့သဘောတရားကိုသတ်မှတ်လိုက်တဲ့ဆိုတာကို Excel ကနားလည်သွားပြီလို့နားလည်သွားပြီခါဆိုရင်ကျွန်တော်ဒီမှာ data tab ကိုတွားလိုက်ပြီးတော့မှ data tools တဲကနေ flash page လေးကိုတစ်ချက်လေးနှိပ်လိုက်ပြီးဆိုတာနဲ့ general name တွေအားလုံးကိုလည်းပဲဂျာထဲမှာ an လေးတွေခံပြီးတော့ဒီလိုလေးတွေရရှိသွားတာကိုတွေ့ရမယ်ပေါ့နော်ဒါဆိုရင်ကိုအတွက်ကဒါဆိုရင်အများကြီးကိုထောက်ကူဖြစ်စေတယ်ကိုဘယ်လိုပုံစံကိုဖန်တီးချင်လဲဘယ်လိုပုံစံကိုလုပ်ချင်လဲကိုလုပ်ချင်တဲ့ဟာလေးတွေကိုအချိန်လေးအများကြီးပြီးလုပ်စရာမလိုဘူးဒီ flash page လေးကိုတုံးလိုက်ပြီးဆိုတာနဲ့တခါတည်းနဲ့စက္ကန့်မှလေးတွေမှာကိုလိုချင်တဲ့ data အချက်လက်ကိုရရှိသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီမှာ Excel မှာဆိုရင်လည်း flash page လေးကကျွန်တော်တို့အများကြီးထောက်ကူဖြစ်စေတာဖြစ်တဲ့အတွက်ကိုယ့်ရဲ့လုပ်ငန်းမှာအရန်ကိုထောက်ကူဖြစ်စေတာမို့မတမတိမပြတ်နဲ့တည်ထားတဲ့အရာလေးတစ်ခုဖြစ်တယ်ပေါ့နော်အခုလိုမျိုးမိတ်ဆွေက Excel ကိုအခြေခံကနေစတင်ပြီးတော့မှ Excel မှာပါဝင်တဲ့ feature တွေ formula function တွေပြီးတော့ advanced feature function တွေဒါတွေအားလုံးကိုကျွန်တော်တနေရာထဲမှာစုံလင်လာနဲ့သင်ကြားနိုင်ဖို့အတွက်ကျွန်တော်ရဲ့ Excel special online class လေးကိုတက်ရောက်နိုင်ပါတယ်ပုံမှန်သင်တန်းကြီးစာယခုလအတွင်းမှာအထူးသင်တန်းကြီး2000ခွဲချက်တက်ပြင်ကျွန်တော်လက်ခံပေးနေတာဖြစ်ပါတယ်အထူးသင်တန်းကြီးလေးကိုကျွန်တော်သင်တန်းကြီးရှော့ချပြီးတော့တမတ်တာလေးကရက်ကန်တက်လေးတဲ့ရှိတာမို့သင်တန်းလေးကိုအမြဲတမ်းတက်ရောက်ဖို့ကိုလည်းဖိတ်ခေါ်ပါတယ်ခင်ဗျာသင်တန်းလေးကိုတက်ရောက်ခြင်းနဲ့ဆိုရင် Daily Dose Computer အပိုင်းဟမင်းနိုင်ဆိုတဲ့ Facebook page Messenger မှာသင်တန်းအလို့ရပါတယ်ဒီဗီဒီယိုလေးရဲ့အပေါ်မှာပါတဲ့ဖုန်းနံပါတ်လေးကိုလည်းဆက်သွယ်ပြီးသင်တန်းအလို့ရတယ်လို့မျိုးပဲအဲ့ဒီဖုန်းနံပါတ်လေးရဲ့ Viber နဲ့ Telegram Channel တို့မှာလည်းသင်တန်းအလို့ရပါတယ်ခင်ဗျာဒီသင်ခန်းစာလေးကမယ်ဆိုတော့ကြိုးရှိမလို့ယုံကြည်ပါတယ်သင်ခန်းစာလေးကကြိုးရှိတဲ့ဆိုရင်ဗီဒီယိုလေးကို like လေးနဲ့ခက်ပေးပါ comment လေးမှာလည်းရေးခဲ့ပေးပါကျွန်တော်ဒီသင်ခန်းစာလေးမှာနားမလည်တာမရှင်းတာရှိမှဆိုရင်လည်း comment လေးမှာရေးခဲ့ပေးပါ
ပါနောက်ထပ်ကိုယ်တင်စားပေးတဲ့ချင်တဲ့သင်ခန်းစာလေးတွေသိချင်တဲ့အကြောင်းအရာလေးတွေရှိမယ်ဆိုရင် comment လေးမှာရေးခဲ့ပေးပါခင်ဗျာကျွန်တော် YouTube channel လေးကိုလည်း subscribe လေးလုပ်ထားပေးပါခင်ဗျာဒါပြည့်စုံတဲ့နေ့ရက်လေးကိုအမြဲတမ်းထောက်ပံ့ပါဆိုင်နေကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ